ချစ်ရေးမှာခင်ဗျားပဲအမြဲရှုံးပေးနေရတာဒါမှမဟုတ်ကိုကရင်ချစ်ပြနေပြီမဲ့တစ်ဖက်လူက view မဆိုင်လို့ဖြစ်နေလားဒါခင်ဗျားရဲ့တန်ဖိုးကိုတစ်ဖက်လူရဲ့မသိစိတ်တွေမှာဘယ်လိုတီးဆောက်မလဲဆိုတာမသိသေးလို့ပါဒီနေ့မှာတော့လူတစ်ယောက်ကတင့်ကိုပိုတန်ဖိုးထားလာစေမဲ့စိတ်ပညာလှုပ်ဝက်ချက်ကိုပြောပြပေးတော့မှာပါလူတွေအားလည်းသူရနေတဲ့အရာထက်ခက်ခဲရတဲ့အရာကိုပိုတန်ဖိုးထားတတ်ကြပါတယ်ခင်ဗျားက24နိုင်လုံးသူခေါ်တိုင်းရှိနေမယ်သူပြောနေမြအကုန်လိုက်ရောနေမယ်ဆိုရင်ခင်ဗျားရဲ့တန်ဖိုးကသူ့မျက်စိထဲမှာကျဆင်းသွားပါလိမ့်မယ်ကိုယ့်ရဲ့ကိုယ်ပိုင်အချိန်နဲ့ဝါနာတွေကိုဦးစားပေးပါသူနဲ့မရှိလဲငါကပြောင်းနေနိုင်ပါတယ်ဆိုတဲ့ပုံစံ emotional independent ကိုပြပါတစ်ဖက်လူကတင့်ကိုလိုက်ရှာရမယ်အခွင့်အရေး space ပေးပါအဲဒီ space ကတင့်ပေါ်ထားတဲ့သူ့ရဲ့အချစ်ကိုပိုတိုးစေမှာပါအချစ်ဆိုတာကိုယ့်ကိုချစ်ချင်းကနေစတာပါတင့်တန်မှုကိုသိရင်သိအောင်လုပ်ပါဒီလိုအချစ်ရေးနဲ့စိတ်ပညာဘူးတွေအတွက် mind frame ကို subscribe လုပ်ထားဖို့မမေ့ပါနဲ့